မှာ line တစ်ခုရှိရဆိုကြပါစို့ချို့လူတွေကဘယ်မှာနေတာများလဲဆိုလို့ရှိရင် BD ဘက်လို့ခေါ်တယ်အဲ့ရထဲမှာနေတယ်တချို့လူတွေကဘာပဲထိုင်လို့လဲဆိုလို့ရှိရင် blame လို့ခေါ်တယ်အပြစ်တင်တာဟိုကမှာဘာမလုပ်ကြည့် blame မလုပ်ကြည့်ပြီးနောက်တစ်ခု E လို့ခေါ်တယ်အဲ့ဒါဘာလဲ excuse တချို့အစင်နဲ့မြင်လာတယ်အပြစ်တင်ုံနေမှာဘာတွေပေးရလဲဆိုတော့စင်ချေတွေပေးတာဟောဒီမှာဘာမလုပ်ကြည့်လဲစင်ချေပေးကြည့်နောက်တစ်ဆင့်ကဘာလဲဆိုစင်ချေပေးုံနဲ့မကတော့ဘူးနောက်တစ်ဆင့်ထပ်ပြီးမြင်လာတယ်အဲ့ဒါဘာလဲဆို deny လို့ခေါ်တယ်ဘာလဲဆိုတော့သူဒီညင်းတာအရင်တန်တယ်တချို့ဆိုအရင်ညင်းတယ်တရားပြောင်းလဲရမယ်လို့ပြောရင်ဘာပြောလဲဆိုတော့မဟုတ်ဒီလိုလုပ်လာတာကြားလာပြီဘယ်လိုတော့ညင်းလဲကြည့်ကြလေးပြောဘယ်လိုတော့ညင်းလဲအဲ့ဒီမှာချန်ထားတာကြောင့်မို့ဒါလုတ်ပြီးဆိုရင်ခင်ဗျားဒီဘယ်ရောက်ပြီလဲဆို line ရဲ့အောက်ကိုရောက်ပြီဘဝမှာ line အောက်မှာနေလို့အဆင်မပြေဘူးအဲ့တော့ကျွန်တော်ဒီ line ရဲ့အပေါ်မှာပဲအမြဲနေရလိမ့်မယ်အဲ့ဒါကိုကျွန်တော်တို့ဘာလို့ခေါ်လဲဆို responsible လို့ခေါ်တယ်ခင်ဗျားဒီ responsible အရှိဆုံးခင်ဗျားပြောင်းလဲခြင်းနဲ့ဆိုရင်ဘယ်သူမှတာဝန်ရှိလဲခင်ဗျားတာဝန်ရှိတယ်သူမျိုးလည်းညမထုံးနေအောင်စင်ကြီးတွေမပေးနဲ့အောင်ဖိမ့်မညင်းနေအောင်ပြောင်းလဲခြင်းနဲ့ဆိုပြောင်းစိုးဆုံးမလွယ်လူတယောက်ဖြစ်ရမယ်ရှင်းရှင်းလေး